ဒီကနေ့ကတော့ဒါဟိုကျွန်တော်ကမှတ်စီရပြီးဒီကဒီတော့ဆုံးသူကြီးကိုထောက်ခံကြောင်းအဲသူတို့ဒါလုပ်ရှာကြတယ်ဗောနိအဲဒီနေ့ဆိုလို့ရှိရင်ကျွန်တော်ကဘာစက်ဖြစ်လဲကျွန်တော်အဲဘာသာဘောင်းတော်အရင်ကအခုလက်ရှိအနိုင်ငံတကာပြည်ပကိုဥဆောင်နေဒီမှာအဖွဲ့ကိုအဲအစီအစဉ်မှာတရားရင်ဆိုင်နေဒီမှာအဖွဲ့ကိုအဲထောက်ခံကြောင်းသူတို့ထုတ်ပြန်ကြတယ်ထုတ်ပါခင်ဗျာအဲ့ဒီပုံမှန်လေ
ဒါကိုမခံမရနိုင်တဲ့အတွက်သူတို့ရဲ့ဆန္ဒကိုထုတ်ဖော်တာလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ဆိုတော့ဒီအချိန်မှာဒီဘာသာပေါင်းစုံခရစ်ယာန်ကက်သလစ်ပြီးတော့ဒီမွတ်စလင်ပေါ့လေဟိန္ဒူအစရှိတဲ့ဒီဘာသာကြီးတွေကအဲဒီလိုထောက်ပြန်ချက်ဒီထောက်ခံကြောင်ထောက်ပြန်ချက်ကရောကျွန်တော်တို့အခုလက်ရှိအဲတရားရင်ဆိုင်နေတဲ့အပေါ်မှာဘယ်လောက်ထိကြိုးစားရမှုရှိမလဲခင်ဗျာဟုတ်ဒါကတော့ကျွန်တော်တို့တွားရောက်ရင်ဆိုင်တဲ့ကျွန်တော်တို့ခေါင်းဆောင်တဲ့အဖွဲ့ပေါ်မှာတော့စိတ်ဓာတ်ခွာဖြစ်စီမှာပါသူတို့တဟိကတရားကြီးအဖွဲ့ကတော့ဥပဒေနီလန်လုပ်ငန်းများနဲ့အညီဆုံးဖြတ်မှာဖြစ်ပါတယ်ဒါကတော့သူတို့နဲ့မသက်ဆိုင်ပါဘူးခင်ဗျာဟုတ်ကဲ့ပါငယ်အဲဆိုတော့ဒီလိုမျိုးထုတ်ပြန်ပေးတဲ့အချိန်ကြိုက်ပေါ့လေဒါအဲဆန္ဒဒီအင်္ဂလိပ်လိုစိတ်သက်ခွန်အားရောက်လို့ဒါအချိန်ကြိုက်ထုတ်ပြန်ပေးတဲ့အဲဒီပါတာကြီးတွေပေါ်မှာရောအင်္ဂလိပ်ပါတီနဲ့ဒီလိုမျိုးပါပြောချင်တယ်ခင်ဗျာကျွန်တော်တို့ကတော့ညီညွတ်တဲ့စီလုံးနဲ့လောက်ရမျိုးဆိုရင်အကုန်ထောက်ခံပါတယ်။မုံတရားပြန်ပွားတယ်ဒီတဲ့လောက်ရမျိုးဆိုရင်ကျွန်တော်တို့အနေနဲ့စမ်းကြည့်ပါတယ်လို့ပြောပါဟုတ်ကဲ့ပါခင်ဗျ။အဲဆိုတော့အခုလိုမျိုးပေါ့လေဒီတကယ်ကိုအရေးကြုံတဲ့အချိန်မှာနိုင်ငံသားအလုံးကတကယ်တည်တဲ့နဲ့တကယ်တည်တဲ့တတ်တဲ့ထွက်လာတဲ့အပေါ်မှာအင်္ဂလိပ်ပါတီသဘောထားအဲရဲ့သဘောထားလေးသိချင်ပါတယ်ခင်ဗျ။ကျွန်တော်တို့ကတော့နိုင်ငံမှာပြဿနာမျိုးစုံရင်ဆိုင်နေရချိန်မှာအရေးကြီးဆုံးကတော့ဒီပြဿနာတွေဖြေရှင်းမှုအတွက်ညီညွတ်တဲ့အင်အားလုပ်ပါတယ်ဒီအင်အားကိုရည်ကြီးတဲ့ပြဿနာတွေဖြေရှင်းပြီးတဲ့အချိန်ကကျွန်တော်တို့ဆက်လက်ပြီးဆက်ကင်ထားမှာဖြစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါခင်ဗျမနေ့ကဆိုလို့ရှိရင်ဒါတဟိတ်မှာဒီတပတ်ကကမ္ဘာဘက်ကငားရန်ထားတဲ့ရှင်းနေတွေကဒီကြောက်စုပ်တွေရှိပါတယ်ဆက်စုပ်တွေလည်းရှိပါတယ်အဲဒီကျွန်တော်တို့ဒီမြန်မာနိုင်ငံတွင်မှာကျွန်တော် site ဆိုရဲလူမျိုးတုံးတက်ဖြတ်မှုကိုဒါစောင့်နေရတဲ့ဆိုတဲ့ဟာကိုတို့ဒါဟိုဆွတ်ဆွဲပြောစုသွားတယ်ဗောလေဒီပေါ်မှာအင်္ဂလိပ်ကိုဘယ်လိုရှင်းပြပါလဲခင်ဗျာကျွန်တော်တို့ကတော့ကျွန်တော်တို့ရရှိထားတဲ့ဒရင်းချက်လက်ဒီရမြန်မာပြည်လက်ခံဒီမြောက်ပိုင်းမှာပေါ့လေကျွန်တော်တို့ channel site ဆိုတာမရှိခဲ့ဘူးအခုလက်ဆက်ဖြစ်နေတယ်ဆိုတာကိုလည်းမမှန်ဘူးလို့ကျွန်တော်ဒါယုံကြည်ထားပါတယ်အဲ့တော့သူတို့မှလည်းဒီလိုဖြစ်နေတဲ့ဆိုရင်ခိုင်နှုံးတဲ့တက်တည်ထောက်ထားတော့ကျွန်တော်တို့ပြဖို့လိုပါတယ်ဟုတ်ဒီအကြောင်းခံစားရပါတယ်ဆိုတဲ့တစ်ဖက်သားပြောဆိုချက်လောက်နေတော့ကျွန်တော်တို့ဒီပေါ်မှာတော့ကျွန်တော်တို့ဆုံးဖြတ်သွားလိမ့်မယ်မဟုတ်ဘူးလို့တော့ကျွန်တော်ကယုံကြည်ပါတယ်ဟုတ်ကဲ့ပါငယ်မနေ့ကဆိုရင်ဒါတို့ရဲ့ဒီအဲပြောဆိုချက်တွေမှာဆိုလို့ချင်းအဖတ်ဆန်ရဲ့ဒီအဖတ်ဆန်ရဲ့ဒီအသင်ခံစားမှုပေါ့လေမူတည်ပြီးတော့မှတကယ်ကိုလက်တွေ့အမြင်ပြင်မှာအဲကွင်းစင်းပြီးတော့မှတို့ရဲ့ဒီတကယ်မျက်မြင်ကိုတွေ့တဲ့မျိုးမဟုတ်ခင်တဲ့အသင်ခံစားရဲ့ပုံမှာမူတည်ပြီးတော့ပဲတို့ဒါရှောက်လဲသွားတော့တွေ့ရပါတယ်ခင်ဗျအဲ့ဒီရှောက်လဲချက်ကရောကျွန်တော်တို့ဒီတို့တို့ဆွတ်ဆွဲနေတဲ့ကျွန်တော် site ဆိုတဲ့ပုံမှာရောဘယ်လောက်ထိခိုင်မာမှုရှိနိုင်လဲခင်ဗျဟုတ်အဲကျွန်တော်ပြောလို့ပါပဲကျွန်တော်တို့တစ်ဖက်သေးရဲ့နော်ပြောဆိုချက်ပုံမှာမူတည်ပြီးတော့ဆုံးဖြတ်ချက်ကတော့မချတင်ပါဘူးနှစ်ဖက်လုံးကနေပြီးခိုင်လုံတဲ့အချက်လက်တွေပုံမူတည်ပြီးတော့မှချဟမှာပါအဲ့ဒီနေရာမှာကျွန်တော်နိုင်ငံအတွင်းကိုဒီ FFM ကဝင်ဝင်မရတာတခုပါကျွန်တော်ရှင်းပြဖို့လိုပါတယ်ဒီအဖွဲ့ဖွဲ့စည်းစဉ်တွေကလုံးလုံးလုံးကြီးတွေအရာချွတ်ချော်မှုရှိတဲ့အတွက်ကျွန်တော်တို့သူ့အဖွဲ့ရဲ့နော်ဒီမှာကတော့လုတ်ဆောင်မှုကနိုင်ငံအနေနဲ့သာမယရှိတဲ့အတွက်ကျွန်တော်ကလက်မခံနိုင်ပါဘူးကန့်ကွက်ခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ကဝင်မခံနိုင်ခြင်းဖြစ်ပါတယ်။အကယ်၍သာသူတို့ကနော်ဒီမြန်မာနိုင်ငံလက်ခံနိုင်တဲ့အဖွဲ့အစည်းတစ်ခုဆိုရင်ကျွန်တော်တို့ဝင်ခံနိုင်မှာပါသူတို့အနေနဲ့လည်းမြန်မာနိုင်ငံအတွင်းမှာနော်မြန်မာနိုင်ငံကပြောထားတဲ့ကိစ္စတွေမှန်ကန်နေကြတော့သူတို့ကိုယ်တိုင်သက်သေကြတယ်။ဟုတ်ကဲ့ပါအင်ကဲနောက်ဆုံးမေးဖို့ပါအင်ကဲဟုတ်ကဲ့ပါဟုတ်ဆိုအဲ့အခုလိုမျိုးပါလေဒီ fact finding mission ပေါ့လေအသက်ဆိုင်ရဲ့ဒီအသင်ခံစာကတစ်ဖက်တက် one side ပဲဖြစ်နေတယ်လို့ဆိုပြီးတော့မှဒီမြန်မာနိုင်ငံရေးတုံ့တက်သူတွေကလည်းပြောနေတယ်ဒီအသင်ခံစာပေါ်မှာအခြေခံပြီးတော့မှအဲဒီတရားရုံးကသုံးဖြတ်မယ်ဆိုရင်လည်းဒါဒီမျှတမှုမရှိဘူးဆိုပဲလည်းပြောဆိုနေပါတယ်ဗျအဲ့ပုံမှာအင်ကြီးတို့အမြင်လေးသိချင်ပါတယ်နောက်ဆုံးအနေနဲ့ပြောပြပါဦးခင်ဗျဟုတ်ကျွန်တော်တို့ကတော့နိုင်ငံတကာတရားရုံးဟာနှစ်ဖက်မျှတပြီးတော့ကျွန်တော်တို့ဆုံးဖြတ်နိုင်မယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ်ကျွန်တော်တို့မနေ့ကပြောသွားတဲ့အခါမှာကျွန်တော်အဓိကအဖြစ်ဟောဒီပြည်သူတွေကမ္ဘာလူလူတွေရဲ့စိတ်ကိုလှုပ်ရှားစေမယ်နော်ဒီအကြောင်းအရာတွေဒါသာဒီကိုပြောသွားပါဒီပုံဒီအကြောင်းအရာတွေလောက်နေတော့ကျွန်တော်တို့ဒီ genocide ကိုလူမျိုးတုံးတတ်ကြမှုဖြစ်ခဲ့တယ်လို့ပြောပါ
အင်တန်ကိုဝေးခွာတယ်လို့ထင်ပါတယ်အခုဒီလက်တွေ့ကျွန်တော်တို့ဖော်ထုတ်ကြည့်စီကြများတော့ဒီလုံလေးတပ်ဖွဲ့ကြီးရဲ့မှားရတဲ့လုံဆောင်မှုအဖြစ်အင်းဒီနဲ့တော့ကုတာကြီးကလွှဲရင်ကျွန်တော်တို့မှာအထောက်အထားကျွန်တော်တို့ရှာမတွေ့ကြည့်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါအင်ကကျွန်တော်တို့ရဲ့တွေ့ဆက်သွယ်မေးမြန်းခန်းအစီအစဉ်မှာပါဝင်ဖြည့်ချပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာအင်ကဟုတ်ကဲ့ပါတော့ဆက်ကြည့်ကြည့်ပါဟုတ်ကဲ့